ဒီနေ့ကတော့အမှတ်600 31လမ်းနဲ့32လမ်းကြားပုံတယ်လမ်းမပေါ်မှာရှိတဲ့အမျိုးသားစာကြည့်တဲ့ရန်ကုန်ကိုတောက်ရောက်ဖြစ်ခဲ့တာလေးကိုမျှဝေပေးချင်ပါတယ်ရှင်။စာကြည့်တဲ့ကိုအခုမှသွားမဲ့သူတွေအတွက်ဆိုရင်တော့မှတ်ပုံတင်ဒါမှမဟုတ်ထောက်ထားကတ်တစ်ခုခုကိုယူဆောင်ပြီး reception မှာ register ဝင်ပေးရမှာဖြစ်ပါတယ်ရှင်။ reception မှာကိုယ့်ရဲ့ထောက်ထားကတ်ကလေးကိုပေးလိုက်တာနဲ့ reception ကနေစာကြည့်တဲ့ကတ်ကလေးပြန်ပေးလိုက်ပါလိမ့်မယ်။တက်လေကမှနံပါတ်2နှစ်လွှာကိုနှိပ်ပြီးတက်သွားမှာဖြစ်ပါတယ်ရှင်။နှစ်လွှာရောက်တာနဲ့ညာဘက်ကို꿰ပြီးတော့ဝင်လိုက်တာနဲ့စာကြည့်တိုက်ထဲကိုရောက်ပါပြီရှင်။စာကြည့်တိုက်အဝင်ကောင်တာမှာ reception ကပေးလိုက်တဲ့စာကြည့်တိုက်ကပြားလေးကိုပြပြီးစာကြည့်တိုက်မှုကအဲ့ကပြားလေးကိုဒီ scan ဖတ်ပြီးရင်ပြန်ပေးပါလိမ့်မယ်။ဒီစာကြည့်တိုက်ရဲ့ညာဘက်အချမ်းကတော့အင်္ဂလိပ်ဘာသာနဲ့စာအုပ်တွေဖြစ်ပါတယ်။ဒါအင်္ဂလိပ်ဘာသာနဲ့စာအုပ်တွေပါ။ဒီဘက်ဘဲအချမ်းမှာတော့မြန်မာဘာသာနဲ့စာအုပ်တွေကိုလေ့လာဖတ်ရှုနိုင်ပါတယ်ရှင်။ဒီမှာအညွှန်းလေးတွေလည်းပါပါတယ်စာအုပ်ကောင်တာတစ်ခုချင်းစီတိုင်းမှာအညွှန်းတွေပါပါတယ်ရှင်ကိုဖတ်ချင်တဲ့စာအုပ်ကိုရှာလို့လွယ်အောင်ဒီစာအုပ်ကောင်တာရဲ့ထိပ်မှာအညွှန်းတွေပေးထားတာဖြစ်ပါတယ်ရှင်ကျွန်မကတော့ပကြီးနဲ့ပတ်သက်တဲ့စာအုပ်တွေကိုပဲလေ့လာဖြစ်ခဲ့ပါတယ်ရှင်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲရှင်အဆုံးထိကြည့်ရှုပေးကြတဲ့တယောက်စီတိုင်းကိုကျေးဇူးတင်ပါတယ်ရှင်